ကျန်းလာရွေးကောက်ခံအီရန်သမ္မတဟက်ဆန်ရူဟာနီကအီရန်နိုင်ငံအနေနဲ့ဒုံးကျည်စမ်းသက်ချက်များကိုဆက်လက်လှုပ်ဆောင်သွားမယ်လို့ပြောကြားလိုက်ပါတယ်။ပြီးခဲ့တဲ့မေလ20ရက်နေ့ကကျင်းပပြီးစီခဲ့တဲ့အီရန်သမ္မတရွေးကောက်ပွဲမှာရူဟာနီဟာအပြတ်သက်နိုင်ရရှိခဲ့ပြီးအီရန်သမ္မတဖြစ်ပြန်လည်ရွေးကောက်ခံရပြီးနောက်သူ့ရဲ့ပထမဆုံးသတင်းစာရှင်းလင်းပွဲမှာအခုလိုပဲမှတ်ချက်ပြုပြောကြား
ရိုဟာနီကပြည်ခဲ့တဲ့ရသက်တပတ်ကုန်ကဒေါ်နယ်ထရန့်နဲ့ဆော်ရီခီးစင်အတွင်းဆော်ရီနိုင်ငံနဲ့လက်မှတ်ရေးထိုးခဲ့တဲ့ဒေါ်လာဘီလီယံပေါင်းများစွာတန်ကြေးရှိတဲ့လက်နက်အရာဝယ်စာချုပ်ကိုအရေးမဆိုင်တဲ့ပုံစံအဖြစ်ပြသခဲ့တာဖြစ်တယ်လို့လည်းသတင်းမှဆိုထားပါတယ်အမေရိကန်သမ္မတဒေါ်နယ်ထရန့်ဟာပြီးခဲ့တဲ့မေလ20ရက်နေ့ကဆော်ရီအာရေဗီယာနိုင်ငံသို့သူ့ရဲ့ပထမဆုံးဖိပခီးစဉ်ဖြစ်ရောက်ရှိလာခဲ့ပြီးဆော်ရီနိုင်ငံနဲ့ဒေါ်လာ130ဘီလီယံတန်ကျေးရှိတဲ့လက်နက်အရာဝယ်စာချုပ်ကိုလက်မှတ်ရေးထိုးခဲ့တယ်လို့သိရပါဗျ။ဒါအပြင်ဆော်ရီနိုင်ငံမှာထရန့်ကမေကွန်ပြောကြားခဲ့တဲ့ကကမ္ဘာလုံးဆိုင်ရာအကြမ်းဖက်ဝါဒတွေထွန်းကားလာနေတဲ့ကိစ္စမှာအီရန်နိုင်ငံဟာတာဝန်ရှိတယ်လို့ပြောကြားခဲ့ပြီးအီရန်ကိုအဆက်အသွယ်ဖျက်ဖို့နိုင်ငံတကာအတိုင်းအဝန်ကိုတိုက်တွန်းခဲ့ပါဗျ။ဒါအပြင်အာရန်နဲ့မွတ်စလင်နိုင်ငံများကိုလည်းအကြမ်းဖက်အဖွဲ့များအားငွေကြေးထောက်ပံ့မှုတွေမလုပ်ဖို့ကိုထရန့်ကတောင်းဆိုခဲ့ကြောင်းသူ့ရဲ့မိကွန်မှာပါရှိတယ်လို့သိရပါဗျ။အီရတ်၊ဆီးရီးယားနဲ့လက်ဘနွန်နိုင်ငံများရဲ့အကြမ်းဖက်တိုက်ဖျက်ရေးတွေမှာအီရန်နိုင်ငံကတပ်တမန်ဆေးလွတ်ပြီးကူညီပေးနေတာတွေ၊လက်နက်ဆိုင်ရာအကြံပေးတွေဆေးလွတ်အကြံပေးနေတာတွေကိုအမေရိကန်ကနားမလဲကြောင်းအီရန်သမ္မတရူဟာနီကပြောကြားခဲ့ပါဗျ။ဒါအပြင်အီရန်နိုင်ငံအနေနဲ့ဒုံးကျည်စမ်းသပ်မှုတွေကိုဆက်လက်လှုပ်ဆောင်သွားမယ်လို့လည်းရူဟာနီကပြောကြားခဲ့ပါဗျ။အီရန်နိုင်ငံရဲ့ဒုံးကျည်စမ်းသပ်မှုဟာငြိမ်းချမ်းရေးနဲ့ကာကွယ်ရေးအတွက်ဖြစ်ပြီးရန်လိုတဲ့သဘောမရှိကြောင်းလည်းရူဟာနီကဆက်လက်ပြောကြားသွားခဲ့ပါဗျ။